အားလုံးပဲမင်္ဂလာပါကျွန်တော်ခု UAE နိုင်ငံရဲ့မြို့တော်ဖြစ်တဲ့အဘူဒါဘီမြို့ကိုဒူဘိုင်းကနေသွားမှာဖြစ်ပါတယ်ဒူဘိုင်းကနေအဘူဒါဘီသွားမယ်ဆိုလို့ရှိရင်ရွေးချယ်စရာဘတ်စတေရှင်နှစ်ခုရှိပါတယ်ဒီဘတ်စတေရှင်နှစ်ခုအကြောင်းကိုကျွန်တော်ဒီဗီဒီယိုလေးထဲမှာထည့်ပြီးတော့ပြောပြပေးထားပါတယ်ပထမအဆုံးအနေနဲ့ကျွန်တော်စပြီးတော့သွားမှာကဒီအကူဘိုင်ဘာဘတ်စတေရှင်ကနေစပြီးတော့ UAE နိုင်ငံရဲ့မြို့တော်အဘူဒါဘီကိုသွားမှာဖြစ်ပါတယ်ဒီအကူဘိုင်ဘာဘတ်စတေရှင်ကိုသွားဖို့ဆိုရင်တော့ဒီ green line မှာရှိတဲ့အကူဘိုင်ဘာမက်ထရိုစတေရှင်မှာကျွန်တော်တို့ဆင်းပြီးတော့အခုလိုမျိုး A01 ကနေထွက်ပြီးတော့ကားလမ်းကိုဘက်တစ်ချက်ကိုကူးလိုက်တာနဲ့အဲ့ဒီမှာအကူဘိုင်ဘာဘတ်စတေရှင်ဆိုပြီးတော့ရှိပါတယ်အခုတွေ့နေရတာကတော့အကူဘိုင်ဘာဘတ်စတေရှင်မှာကားကအနေနဲ့ကတော့ကျွန်တော်တို့တဝေးကို25 AED ကုန်ပါတယ် one way ပေါ့နော်ဆိုဒီကားတွေစီးဖို့အတွက်ကိုတော့ payment အနေနဲ့ကျွန်တော်တို့ annual card နဲ့ပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ annual card ထဲမှာလုံလောက်တဲ့ပတ်စံငွေပမာဏရှိနေဖို့လိုအပ်ပါတယ်ဒီဘတ်ချာချက်က25 AED ဖြစ်တာမို့လို့ကိုယ့်ရဲ့ card ထဲမှာအနည်းဆုံး30လောက်ရှိနေမှဖြစ်မှာပါကိုကအသွားပြန်လို့မှာဆိုလို့ရှိရင်တော့ကက်ထဲမှာ60လောက်ဖြစ်ဖြစ်လုံလုံပေါပေါလောက်ထည့်ထားတာကောင်းပါရဲ့နောက်ထပ်ဒူဘိုင်းကနေအဘူဒါဘီကိုသွားလို့ရတဲ့ဘတ်စတေရှင်တစ်ခုကတော့Ibn Battuta bus station ဖြစ်ပါတယ် Ibn Battuta bus station ကတော့အရိကမာနေတဲ့ review solution တော့အရန်ဝေးပါတယ် charges တွေလည်းပို့ပြီးတော့ထပ်ကုန်နိုင်တယ်ပုံမှန်အဖြစ်တော့ Google Map မှာရှာပြီးလို့ရှိရင်ဒီ Ibn Battuta bus station ကိုသွားပြီးတော့ပြရမှာလေဒါကြောင့်မလို့ကျွန်တော်ပထမတစ်ခေါက်သွားတော့ဒီ Ibn Battuta bus station ကနေပြီးတော့သွားလိုက်မိတယ်ပေါ့နော်တကယ်တော့ Ibn Battuta bus station ကနေသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ charges ကပို့ကုန်ပါတယ်အရိကာနဲ့ Ibn Battuta တစ်ခါသွားတဲ့ charges ကလည်းမနေဘူးလေနော်အဲ charges ကော bus charges ကောဆိုပို့ပြီးတော့ကုန်နေတကယ်လို့ဒါကိုကဒီအကူဘိုင်ဘာနဲ့သွားတယ်ဆိုလို့ရှိရင်ကုန်ကျစရိတ်ကအရန်ကိုနေပါတယ်ဆိုတော့အရိကာမှနေတယ်ဆိုရင်တော့အကူဘိုင်ဘာနဲ့သွားပါလို့ပဲကျွန်တော်ကအကြံဉာဏ်ပေးချင်ပါတယ်ကိုကအကူဘိုင်ဘာနဲ့စီမံဆိုလို့ရှိရင်တော့ bus number E100 ကိုစီးလို့ရတယ်တကယ်လို့ Ibn Battuta အစီမဲ့ဆိုလို့ရှိရင်တော့ E101 bus ကိုစီးလို့ရပါတယ်ဆိုတော့ bus ကိုဘယ်လိုစီးရင်အဆင်ပြေမလဲဆိုတာသိသွားလောက်ပြီလို့ထင်ပါတယ်အခုကျွန်တော်နဲ့အတူဒီဒူဘိုင်းကနေအဘူဒါဘီကိုသွားတဲ့အခါမှာလမ်းပေါ်မှာတွေ့ရတဲ့ရှူကင်းတွေနဲ့အတူဒီအဘူဒါဘီမြို့ရဲ့ရှူကင်းတွေကိုကားပေါ်ကနေအတူကြည့်ကြည့်လိုက်အောင်နော်အခုကျွန်တော်တို့မြင်တွေ့နေရတာကတော့ Dubai Park နဲ့ Resorts တွေကိုမြင်တွေ့နေရတာဖြစ်ပါတယ်။ဒီ River Line ကိုသွားလည်ထားတဲ့ Vlog ကိုတော့ကျွန်တော်ရဲ့ Channel မှာကြည့်ရှုနိုင်ပါတယ Welcome to Abu Dhabi.
next video. Bye bye.